မင်္ဂလာညချမ်းပါခင်ဗျာ။ဩဂတ်စလ29ရက်နေ့ည9နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်နောင်နောင်ပါခင်ဗျာ။အခုညနားဆင်ကြရမယ့်သတင်းတွေထဲမှာတရုတ်ဆောင်မင်းမော်ကွန်ရဲ့နေအိမ်ကိုစစ်ကောင်စီကချိတ်ပိတ်သိမ်းဆီလိုက်ပါတယ်။ရန်ကုန်အင်းရကန်အတွင်းမှာခုံချတည်ဆုံနေတဲ့အမျိုးသားရဲ့ရုပ်အလောင်းကိုပြန်လည်တွေ့ရှိခဲ့ပါတယ်။ကန်ကုန်းမှာတော့ကင်းပုံဝက်ပြီးတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား၃ယောက်တေဆုံးသွားတယ်လို့ဆိုပါတယ်မိုင်းရဲမျိုးတွေမှာ DKBA ခွဲထွက်တပ်ဖွဲ့ကငွေပေးကြည့်တပ်သားစုဆောင်းမှုတွေလုပ်နေတယ်လို့ဒေတာခန့်တွေကပြောပါတယ်ဒီအကြောင်းသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာရုပ်ရှင်တရုတ်ဆောင်မင်းမော်ကွန်ရဲ့နေအိမ်ကိုအာနာသိန်းစစ်ကောင်စီတပ်ဖွဲ့ကချိတ်ပိတ်သိမ်းဆီးလိုက်တဲ့သတင်းကိုဥဆုံးနားဆင်ကြရမှာပါရုပ်ရှင်တရုတ်ဆောင်အကယ်ဒမီမင်းမော်ကွန်ပိုင်ဆိုင်တဲ့ရန်ကုန်တိုင်းဗဟန်းမြို့နေတက္ကသိုလ်ရိပ်သာလမ်းသစ်တက္ကသိုလ်ရိမ့်မွန်အိမ်ယာမှာရှိတဲ့ကွန်ဒိုတိုက်ခန်းကိုဩဂတ်လ28ရက်နေ့ကစစ်ကောင်စီကနိုင်ငံတော်ပိုင်အဖြစ်ချိတ်ပိတ်သိမ်းဆီးခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။အဲဒီလိုနေအိမ်ချိတ်ပိတ်ခံရတဲ့နဲ့ပတ်သက်ပြီးရုပ်ရှင်တရုတ်ဆောင်မင်းမော်ကွန်ကတော့နေအိမ်ချိတ်ပိတ်သိမ်းဆီးခံရတဲ့အပေါ်ဂရုမစိုက်ဘူးလို့သူ့ရဲ့ Facebook မှာရေးသားတုံးပြန်ထားပါတယ်။ရုပ်ရှင်တရုတ်ဆောင်မင်းမော်ကွန်ဟာစစ်အာဏာသိမ်းမှုကိုပြက်ပြက်သားသားဆန့်ကျင်ထားသူဖြစ်ပါတယ်။ဒါကြောင့်သူကိုပြည်ကြက်2020ခုနှစ်ဧပြီလမှာစစ်ကောင်စီက905ကာကြီးနဲ့အမှုဖွင့်ခဲ့ပြီးလက်ရှိမှာနေအိမ်ကိုချိတ်ပိတ်သိမ်းဆီးလိုက်တာဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ဂန်ကောမြို့နယ်ဘက်ကသတင်းတပုတ်ကိုနားဆင်ကြရမှာဖြစ်ပါတယ်ဂန်ကောမြို့နယ်မှာကင်းပုံဝက်ပြီးတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား3ယောက်သေဆုံးသွားတယ်လို့ကာကွယ်ရဲတပ်ဖွဲ့ကပြောတဲ့သတင်းကိုနားဆင်ကြရမှာပါမကွေးတိုင်းဒေသကြီးဂံကောမြို့နယ်မှာနှစ်ရက်ကြာကင်းပုံဝက်စောင့်ပြီးတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား3ယောက်သေဆုံးသွားတယ်လို့ရှင်းကာကွယ်ရဲတပ်ဖွဲ့ကလဲကဘော်ဂံကော CDF KKG ကပြောပါတယ်သူတို့ EPC ရုံကတရက်2ခေါက်လောက်ကင်းပတ်တယ်ဆိုတာသိထားတော့ကင်းပုံဝက်ပြီးရှင်းလင်းခဲ့တာပါလို့ CDF KKG တိုက်ရင်ငါကတာဝန်ရှိသူကမြစီမာကိုပြောပါတယ်ဩဂတ်စလ29ရက်နေ့မနက်7:00အချိန်မှာစစ်ကောင်စီတပ်ကအရဲဝတ်နဲ့ဆိုင်ကယ်2စီးလူ3ယောက်လက်နက်အပြည့်အစုံနဲ့မြစ်တာစီဖျားကုန်းကနေ EPC ရုံအတွင်းကိုကင်းပတ်ဝင်လာတဲ့အချိန်ရုံပဝါမှာပြစ်ခတ်ရှင်းလင်းခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲဒီတော့ပြစ်ခတ်ရှင်းလင်းအပြီးလက်နက်ကောက်ဖို့သွားတဲ့အချိန်အနောက်ကလိုက်လာတဲ့စစ်ကောင်စီစစ်ကူကရောက်လာတဲ့အတွက်အပြန်အလှန်ပြစ်ခတ်ပြီးပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။အခုတိုက်ခိုက်မှုက CDF KKG တိုက်ရင်ငါနဲ့အတူရော့ဒေတာကာကွယ်ရဲတပ်ဖွဲ့ YDF နဲ့ပြည်သူ့ကာကွယ်ရဲတပ်ဖွဲ့ထီးလင်းမြောက်ပိုင်းတပ်ခွဲ9တော်ကပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ပြည်ကြက်မေလာ26ရက်နေ့ကစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကြာဆုံးသွားတဲ့ရဲဘော်9ဦးအတွက်လက်စားရှည်တိုက်ခိုက်မှုဖြစ်တယ်လို့ CDF KKG တိုက်ရင်ငါတပ်ဖွဲ့တာဝန်ရှိသူကပြောပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့ရန်ကုန်မြို့အင်းရကန်အတွင်းမှာခုံချသေဆုံးနေတဲ့အမျိုးသားရဲ့ရုပ်အလောင်းကိုပြန်လည်ရှာဖွေတွေ့ရှိခဲ့တဲ့တဲ့တင်ကိုနားဆင်ကြရမှာပါရန်ကုန်မြို့ကမာရွက်မြို့နယ်ပြည်လန်းဖတ်ချမ်းမှာရှိတဲ့အင်းရကန်ပေါင်ပေါ်ကနေလူတဦးခုံချခဲ့တဲ့ဖြစ်စဉ်တစ်ခုဩဂတ်စလ29ရက်နေ့နေ့လယ်2နာရီလောက်ကဖြစ်ပွားခဲ့ပါတယ်ဒါကြောင့်မြို့နယ်အတွင်းမှာရှိတဲ့လူမှုကေဆယ်ရဲအဖွဲ့နဲ့မြန်မာနိုင်ငံမိသားတပ်ဖွဲ့တွေကသွားရောက်ကေဆယ်ခဲ့ရမှာညနေ၄နာရီဝန်းကျင်အချိန်မှာအလောင်းကိုပြန်လည်ရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။အဲဒီသေဆုံးသူအမျိုးသားရဲ့ရုပ်အလောင်းကိုမြောက်ကလာပါစေယုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။အလားတူဩဂတ်စလ28ရက်ကလည်းပြည်မြို့နဝတဲတံတားပေါ်ကနေအသက်24နှစ်အရွယ်မိန်းကလေးတအူးအသက်3နှစ်အရွယ်သူ့ရဲ့ကလေးငယ်ကိုပွေးရှိပြီးခုံချခဲ့တဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့ပါတယ်။အဲဒီလိုခုံချသေဆုံးခဲ့တဲ့အမျိုးသမီးနဲ့ကလေးငယ်ကိုဩဂတ်စလ29ရက်နေ့ညပိုင်းအထိပြန်ချာတွေ့တာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်ခင်ဗျာအခုဆက်လိုက်ပြီးတော့မိုင်းရဲမြို့မှာ DKBA ခွဲထွက်တပ်ဖွဲ့ကငွေပေးပြီးတော့တပ်သားအစ်စ်တွေစုဆောင်းနေတဲ့အကြောင်းနားဆင်ကြရမှာပါရှမ်းပြည်နယ်မြောက်ပိုင်းမိုင်းရဲမြို့နယ်အတွင်းမှာရှိတဲ့ကျေးရွာတချို့မှာ DKBA ခွဲထွက်တပ်ဖွဲ့ BGF ဘုံမူစောရှိသူအဖွဲ့ကလားစာငွေတစ်လကိုငွေကျပ်3သိန်းပေးမယ်ဆိုပြီးလူငယ်တွေကိုတတားအစ်စ်တွေစုဆောင်းမှုတွေလုပ်နေတယ်လို့ကော်တိုင်သွားရောက်လောက်ကိုင်းနေသူတဦးရဲ့ဆွေမျိုးတဦးကမြစ်စီမာကိုပြောပါတယ်။မိုင်းရဲမျိုးကလည်းမြဝတီမျိုးကိုအလုတ်သွားရောက်လောက်ကိုင်းတဲ့ဒေသခံအမျိုးသားတဦးကတဆင့်လားစာငွေနဲ့ DKBA စစ်သားလုခိုင်းဖို့ဆိုပြီးလူငယ်တွေကိုလိုက်လံစီယုံက
ကားတွေနဲ့ကရင်ပြည်နယ်ကိုခေါ်ဆောင်မှုတွေလုပ်နေတာလို့သူကပြောပါတယ်။အဲဒီလိုဒီကေဘီရဲ့တပ်သားအဖြစ်သွားရောက်လုကင်တဲ့လူငယ်တွေအများစုဟာစစ်ကောင်စီလက်အောက်ခံ BGF အဖြစ်အမှုထမ်းရမှာကိုနားမလည်ကြဘူးလို့ဒေသခံတွေကပြောပါတယ်။စစ်သားအဖြစ်ဝင်ရောက်အမှုထမ်းဖို့သဘောတူရင်၃နှစ်အထိအလုပ်လုပ်ကင်ရမယ်လို့စာရှုပ်ရှုပ်ကစစ်တင်တန်းတက်ရတယ်လို့သိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာနိုင်ငံရဲ့မတည်ငြိမ်မှုတွေစီးပွားရေးကြက်တေးလာမှုနဲ့လက်နက်ကင်တပ်ဖွဲ့တွေရဲ့လူသစ်စုဆောင်းမှုတွေကြောင့်နေရဲစွန့်ခွာကအလို့အကင်ပစ်တွေရှာဖွေနေရတဲ့လူငယ်တွေဟာငွေကြေးတစုံတရာရတဲ့ BGF တပ်သားစုဆောင်းရေးအတွက်သားကောင်တွေဖြစ်လာကြတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာမြစီမာ TV ရဲ့ဩဂတ်လ29ရက်နေ့ည9နာရီထိနောက်ဆုံးရသတင်းတွေကိုနားဆင်ခဲ့ကြတာဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ကဲ့ဘေးကနေကင်းဝဲပြီးကိုစိတ်နှစ်ပါးကျန်းမာရှင်းသာကြပါစေလို့မြစီမဝိုင်းတော်သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်ကျွန်တော်တို့သတင်းတွေနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ